မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ယနေ့ရဲ့ဖေဖော်ဝါရီလ22ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ရခိုင်တပ်တော် AA ကမင်းပြားမှာတခုပဲကြံတဲ့စစ်ကောင်စီရဲ့စစ်စခန်းဖြစ်တဲ့တိုင်းပဟုလက်ကျင်ရေးတင်တန်းကျောင်းကိုထိုးစစ်ဆင်တိုက်ခိုက်နေပါတယ်။စကိုင်းတိုင်းကလေးမြို့မှာတော့စစ်ကောင်စီတပ်ကပစ်လိုက်တဲ့လက်နက်ကြီးကြီးကြရပောက်ကွဲမှုကြောင့်အရတားပြည်သူ3ယောက်သေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့ကရီးနီးယားဒုက္ခသည်စခန်းမှာကလေးငယ်အယောက်900ကျော်အသက်ရှူလမ်းကြောင်းဆိုင်ရာရောဂါဖြစ်ပွားနေတဲ့အကြောင်းသတင်းပေးပို့ချက်တော်လှန်ရေးတပ်ဖွဲ့တွေဝင်ရောက်တိုက်ခိုက်နေတဲ့ကချင်ပြည်နယ်နဲ့စကိုင်းအဆက်မှာရှိတဲ့ပင်လယ်ဘူးမြို့ဘက်ကအခြေအနေတွေကဘယ်လိုရှိနေပါသလဲပင်လယ်ဘူးမြို့ဘက်မှာအခြေအနေတွေဘယ်လိုရှိနေသလဲဆိုတာနဲ့တော်လန်ရေးလုံးမဲ့လူငယ်တွေကိုကြိုးဆိုရဲဆိုတဲ့မွန်ပြည်သက်ပါတီ AD အပေါ်မွန်လူငယ်တွေကဘယ်လိုသဘောထားကြပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရခိုင်တပ်တော်ရေကမြင်းပြားမြို့နယ်ခြေဆိုင်အမှတ်9တိုင်းပဟုလေးကျင်းရေးတင်တန်းကျောင်းကိုထိုးစစ်ဆင်တိုက်ခိုက်ရာစခန်းရဲ့အစိတ်ပိုင်းတစ်ချို့ဖြစ်တဲ့ကာကင်းစခန်း3ခုနဲ့စစ်တပ်အတွက်အရေးပါတဲ့နေရာတစ်နေရာကိုသိမ်းပိုက်ရရှိထားတယ်လို့မနေ့ကထုတ်ပြန်ပါတယ်ရခိုင်တပ်တော်ကမြင်းပြားတိုင်းပဟု9ကိုဖေဖော်ဝါရီလ19ရက်နေ့ကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီး၄ရက်မြောက်နေ့မှာအခုလိုသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်တိုင်းပဟုကိုတစ်ခုလုံးကိုအပြစ်တက်ဒိမ့်ပိုက်နိုင်ရေးအပြင်လက်နက်ချအညံ့မခံသေးတဲ့စစ်ကောင်စီရဲ့ဘုံနေကျွန်းရတေတောင်ပူရီတောင်မောင်တော်မြို့နယ်တို့တွင်မှရှိတဲ့စစ်စခန်းပြူဟာကုန်းတပ်ရင်းတပ်မဌာနချုပ်တွေကိုအေကပြူဟာမြောက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လည်းဆိုပါတယ်အေကမြင်းပြားမြို့ပေါ်ရှိပြူဟာခြေဆိုင်စခန်းတွေအပါဝင်တိုက်ရင်းခမရ383ခမရ309နဲ့ခမရ511တို့ကိုအပြစ်တက်ဒိမ့်ပိုက်နိုင်ခဲ့ပြီးကြာနေသေးတဲ့တိုင်းပဟုလေ့ကျင့်ရေးတင်ကျောင်းကိုလည်းနဲ့ချဖို့တတိပေးထားပေမဲ့လိုက်နာမှုမရှိလို့ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်တယ်လို့လည်းဆိုပါတယ်စကိုင်းတိုင်းကလေးမြို့မှာစစ်ကောင်စီတပ်ကပစ်လိုက်တဲ့လက်နက်ကြီးကြီးကြောက်ပောက်ကွဲတာကြောင့်အရတားပြည်သူ3ယောက်သေဆုံးသွားပါတယ်။ဗုဒ္ဓဟူးနေ့မနက်ပိုင်းကကလေးမြို့ပေါ်နယ်ကလေးမြို့အနီးကံကြီးရွာဘက်မှာပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲဖြစ်ပွားခဲ့ရာကနေစစ်တပ်ကလက်နက်ကြီးတွေနဲ့တနေကုန်နီးပါးပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ညပိုင်း9နာရီဝန်းကျင်လောက်မှာစစ်တပ်ကပစ်လိုက်တဲ့လက်နက်ကြီးကြီးဟာမွန်လိုင်ရက်ကွက်ကအိမ်တလုံးပေါ်ကိုကြောက်ပောက်ကွဲခဲ့ပြီးအဲ့ဒီအိမ်ကလူ2ယောက်နဲ့ဘေးအိမ်ကလူ1ယောက်ကိုထိမှန်ခဲ့တာဖြစ်ပါတယ်။လက်နက်ကြီးကြီးထိမှန်ပြီးသေဆုံးသွားတဲ့သူတွေထဲမှာတော့အသက်16နှစ်အရွယ်အမျိုးသမီးငယ်တစ်ယောက်ပါဝင်ပြီးအသက်50အထက်လူကြီး2ယောက်ပါဝင်တယ်လို့နှိဆက်သူတွေကပြောပါတယ်။ရှမ်းပြည်မြောက်ပိုင်းကိုခံမြို့နယ်နံဖက်ကာရွာမှာမပေါက်ကွဲပဲကြံနေတဲ့ဆီလက်နဲ့အကျွမ်းအကြံပစ္စည်းတွေကိုယူကစားရာကနေပေါက်ကွဲမှုဖြစ်ပွားပြီးဒေသခံကလေးနှစ်ယောက်ထိခိုက်ဒဏ်ရာရှိသွားပါတယ်။နံဖက်ကရက်ကွက်9မှာနေထိုင်တဲ့အသက်12နှစ်နဲ့အသက်9နှစ်အရွယ်ကလေးငယ်နှစ်ယောက်ဘုံကြီးကျောင်းဝင်းထဲမှာမပေါက်ကွဲသေးတဲ့လက်နဲ့ကြီးကြီးကိုကစားရာကနေဖေဖော်ဝါရီလပထမပတ်ထဲပေါက်ကွဲမှုဖြစ်ပွားခဲ့ပြီးဒဏ်ရာရရှိခဲ့တာလို့ဒေသခံတယောက်ကပုဒ်ဟူနီတုံးကပြောကြားခဲ့ပါတယ်။ကလေးနှစ်ယောက်လုံးကဒဏ်ရာပြင်းထန်လို့ဖေဖော်ဝါရီလတတိယပတ်အထိစေကူတမှုခံယူနေရတယ်လို့လည်းဆိုပါတယ်။စီလက်နဲ့ကျွန်းကြံကြံရှိခဲ့တဲ့နေရာကစစ်ကောင်စီလက်အောက်ခံနှစ်ဖက်ကအခြေဆိုင်ခလရ113တန်းနဲ့ကချင်လူလိုက်ရေးတပ်မတော် KIA တို့အကြားတိုက်ပွဲဖြစ်ပွားခဲ့တဲ့နေရာလည်းဖြစ်ပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ရေရှားပမှုနဲ့ကြုံနေရတဲ့ Greeny ပြည်ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းကစစ်ဘေးရှောင်တွေရေအလူရှင်တွေရှိနေပေမဲ့လုံလောက်မှုမရှိသေးဘူးလို့စစ်ဘေးရှောင်အရေးကူညီဆောင်ရွက်ပေးနေတဲ့ Greeny လူမှုကူညီရေးအသင်း
ကရနီ Humanitarian Team KTM တာဝန်ရှိသူကပြောပါတယ်အလူရှင်တွေရှိနေပေမဲ့ရေမလုံလောက်သေးလို့ခွဲရမ်းတဲ့ရေပေးဝေနေရတယ်လို့ KTM အဖွဲ့တာဝန်ရှိသူကပြောပါတယ်ဒီမော့ဆူမြို့နယ်အနောက်ဘက်ချမ်းမှာစစ်ပေးရှောင်တသိန်းကျော်ခိုးလုံနေပြီးနှစ်တိုင်းရေရှားပါမှုကိုကြုံနေရပါတယ်ဒီစစ်ပေးရှောင်တွေဟာဒီမော့ဆူအနောက်ဘက်ချမ်းမှာစစ်ရှောင်နေရတာ၃နှစ်နီးပါးရှိလာပြီဖြစ်ပါတယ်စစ်ပေးရှောင်အင်ထောင်စု900လောက်ရှိတယ်ပံပတ်ရွာမှာလည်းရေသေးယူပို့ဆောင်ရေးစရိတ်ကကြီးလွန်းတာကြောင့်စစ်ပေးရှောင်တွေကိုရေလိုတလောက်မပေးဝေနိုင်သေးဘူးလို့ဆိုပါတယ်။အရင်ကတည်းကဒီမော့ဆူမြို့နယ်အနောက်ဘက်ချမ်းမှာမိုးရာသီအချိန်မှာလောင်ထားတဲ့မိုးရေကိုပဲတစ်နှစ်ပတ်လုံးခြွေတာသုံးဆွဲနေရတာဖြစ်လို့အခုလိုမျိုးစစ်ပေးရှောင်တွေရောက်လာချိန်မှာတော့ရေကိုဝေမျှသုံးဆွဲနေရလို့လုံလောက်မှုမရှိဘဲအခက်အခဲတွေနဲ့ကြုံနေရတယ်လို့ဆိုကြပါတယ်။ကျန်ရွတ်တမဟာလေးနယ်မြေထဝယ်မြို့နယ်ထဲမှာထဝယ်နဲ့ထိုင်းနယ်စဆက်ဆက်ထားတဲ့ထဝယ်ထီးခီးလန်းပေါ်တက်လာတဲ့စစ်တပ်ရင်တန်းကိုမနေ့ကကရင်မြို့တာလူမျိုးရေးတမတော် KNL တမဟာလေးနယ်တော်လိုင်းပူပေါင်းတပ်ဖွဲ့တို့ကပစ်ခတ်တိုက်ခိုက်ခဲ့လို့စစ်သားယောက်30ကျော်ထိခိုက်သေးဆုံးသွားတယ်လို့ဆိုပါတယ်စစ်ကောင်စီစစ်ကားခုနှစ်စီးမီးလောင်ပျက်စီးတဲ့အပြင်နေ့နဲ့ခဲရန်တွေလည်းတင်းစီရမိခဲ့တယ်လို့ KNU ဘိတ်ထဝယ်ခရိုင်အတွင်းရင်းမှုပတိုစောအယ်နာက KIC ကိုပြောပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီ19ရက်နေ့ကလေးကထဝယ်မြို့ကနေစတင်ထွက်ခွာလာတဲ့အဲ့ဒီစစ်ကောင်စီတပ်စစ်ကြောင်းကိုထဝယ်ခရိုင်ကြောက်မဲတောင်စစ်ကောင်စီစခန်းကိုရိတ်ခါနဲ့တိုက်ရင်အားဖြင့်တင်းဖို့အတွက်တက်ရောက်လာတာဖြစ်တယ်လို့လည်းပြောပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ထိုင်းဂရီနီနယ်စပ်မှာရှိတဲ့ဂရီနီဒုက္ခသည်စခန်းအမှတ်1မှာအသက်ရှူလမ်းကြောင်းဆိုင်ရာယောဂလက္ခဏာဖြစ်ပွားတဲ့9နှစ်အောက်ကလေးငယ်အယောက်900ကျော်ရှိနေပါတယ်။ဘလို့လက္ခဏာတွေရှိပြီးဘလို့အန္တရာယ်ရှိတယ်ဆိုတာကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လေးမြကသတင်းပေးပို့ထားပါတယ်။ထိုင်းနိုင်ငံနယ်စပ်မှာရှိတဲ့ဂရီနီဒုက္ခသည်စခန်းအမှတ်1မှာအသက်ရှူလမ်းကြောင်းဆိုင်ရာလက္ခဏာဖြစ်ပွားတဲ့9နှစ်အောက်ကလေးငယ်923ဦးရှိတယ်လို့ဂရီနီကျန်းမာရေးဌာန KNHD ညွှန်ကြားရေးမှူးနော်ခူဖော်ကပြောပါတယ်။ဘုဒ္ဓဖြစ်ဆိုရင်ဒီငါးနှစ်အောက်ကလေးတွေပို့ရမှဒီအသက်ရှူလမ်းကြောင်းနဲ့ဆန်တဲ့ယောဂတွေပို့ဖြစ်များတာပေါ့နော်ငါးနှစ်အောက်ကလေးတွေဖြစ်တဲ့ဒီတလအတွင်းမှာဆိုလို့ရှိရင်တလမသုံးပတ်ပေါ့နော်ဒီဖေဖော်ဝါရီလပထမကနေတရနေ့နဲ့ဆက်အခုရက်အထိဆိုလို့ရှိရင်တော့ဟို923ဦးလောက်ဒီယောဂတွေခံစားနေရတာပေါ့နော်ဖြစ်ပေါ်နေတာဖြစ်နေတာပေါ့နော်စေခမ်းမှာအသက်ရှူလမ်းကြောင်းဆိုင်ရာယောဂလာပြနေသူနေ့စဉ်20ဦးနဲ့အထက်ရှိနေပြီးဖေဖော်ဝါရီလတလအတွင်းစီရင်ရအသက်ရှူလမ်းကြောင်းဆိုင်ရာယောဂဖြစ်ပွားသူ900ကျော်ရှိတဲ့အထက်9နှစ်အောက်ကလေးငယ်အများဆုံးဖြစ်တယ်လို့ဆိုပါတယ်။အသက်ရှူလမ်းကြောင်းဆိုင်ရာဖြစ်ပွားနေတဲ့သူတွေဟာကိုယ်ပူ၊ခေါင်းကိုက်၊လက်ချောင်းနာ၊ချောင်းဆိုး၊နာစည်းစတဲ့လက္ခဏာတွေဖြစ်ပွားနေတယ်လို့သိရပါတယ်။လက်ရှိဒုက္ခသည်စခန်းအတွင်းကဆေးပေးခန်းမှာမတက်တာတဲ့လူနာတွေကိုထားရှိတယ်လို့ဆိုပါတယ်။နေတော့ပြီလို့ဖို့ကွန်အစစ်တဲ့သူအဲ့လိုမရဘူးသူနှာခေါင်းတွေပိတ်နေတယ်အသက်မရှူတဲ့ကိုမိခင်တို့လည်းသူမစောက်တဲ့တော့ချောင်းဆိုးတယ်နာစေးတယ်ကလေးအများအပြားမှာအသက်ရှူလမ်းကြောင်းယောဂတွေဖြစ်ပွားနေပေမဲ့အခုထိတော့အသက်ဆုံးရှုံးတာမျိုးမရှိသေးပါဘူးအသက်ရှူလမ်းကြောင်းဆိုင်ရာလက္ခဏာတွေဟာရာသီဥတုအကူပြောင်းမှာလူကြီးပါဝင်ကလေးငယ်တွေကအဖြစ်များကြတယ်လို့ဆိုပါတယ်ဂရီနီဒုက္ခသည်စခန်းအမှတ်1ဟာထိုင်းနိုင်ငံမဲဟောက်ဆောက်ခဲမှာတည်ရှိပြီးလူဦးရေတပေါင်းဝန်းကျင်ရှိပါတယ်။စကိုင်းနဲ့ကချင်အဆက်ပင်လယ်ဘူးမြို့ပေါ်မှာစစ်ကောင်စီတပ်နဲ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီတပ်ဘက်ကနေလည်းလေကြောင်းကနေဇက်တိုက်ဘုံကျဲတိုက်ခိုက်တာတွေလုပ်နေတယ်လို့ကောလင်းခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြောပါတယ်။အပြည့်အစုံကိုတော့ကချင်သတင်းဌာနကဘူးဘူးဝါသတင်းပေးပို့ထားပါတယ်။မနေ့ကမနက်ပိုင်း၄နာရီဝန်းကျင်လောက်ကနေစလို့ပင်လယ်ဘူးမြို့ပေါ်တပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေကိုကာကွယ်ရေးပူးပေါင်းတပ်တွေတိုက်ခိုက်ရာကနေတိုက်ပွဲတွေပြင်းထန်နေတာလို့ကောလင်းခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကတာဝန်ရှိသူတယောက်ကပြောပါတယ်20ရက်နေ့မနေ့4:15လောက်ကစပြီးလို့ပင်လယ်ဦးမြို့ကိုကျွန်တော်တော်လိုင်းအဖွဲ့တွေတိမ့်ပိုက်နေအောင်လို့စပြီးဆောင်ရွက်နေတာဖြစ်ပါတယ်ဗျအခုဒီနေ့လက်ရှိနေထားတော့မနေ့ကတော့လေရင်နဲ့လေရင်ဖိုက်တာတွေရောကျွန်တော်ဝိုင်းတွဲတွေရောအကုန်လုံးနဲ့လာပြီးတော့ပ
ြစ်သွားတယ်ဒီနေ့လည်းဖိုက်တာချက်ဖိုက်တာနဲ့3ချိန်4ချိန်ရှိပြီဒါပြတ်သွားတာစစ်ကောင်စီတပ်ဟာမနေ့ကတရက်ချင်း4ချောင်းအုံပြုပြီး9ချိန်တိုင်းတိုင်းဘုံကျဲတိုက်ခိုက်ခဲ့ပြီးတော့ဒီကနေ့လည်းမနေ့ပိုင်း10နာရီအထိ4ချောင်းအုံပြုပြီးတိုက်ခိုက်တာ4ချိန်လောက်ရှိပြီလို့ဒေတာခဏီကပြောပါတယ်စိုက်ပွဲကတော့စစ်ကောင်စီတပ်တွေတက်ဆွဲထားတဲ့ရဲစခန်းပါဝင်စာတင်ကျောင်းနဲ့ရိတ်တာတွေအနည်းတဝိုက်တိုက်ပွဲပြင်းထန်နေတာဖြစ်ပြီးတော့အရက်သားတွေကတော့မြို့တွင်းထဲမှာမရှိတော့ဘူးလို့ကောလင်းခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကတာဝန်ရှိသူတယောက်ကပြောပါတယ်အခုတိုက်ပွဲဖြစ်နေတဲ့နေရာမှာတော့ပြည်သူတွေတယောက်မှမရှိတော့ပါဘူး yes အချမ်းပဲစစ်ကောင်စီဖွဲ့နဲ့ကျွန်တော်တို့ဒီ PDF တရင်အဖွဲ့တွေနဲ့ပဲရှိပါတယ်ထိခိုက်မှုကတော့ကြီးကြီးမားမားကျွန်တော်လည်းမကြားသေးပါဘူးကျွန်တော်လည်းမြို့ထဲကိုဝင်လို့ရတဲ့အနေအထားမျိုးမရှိသေးတဲ့အတွက်ဘယ်တော့ထိခိုက်တယ်ဆိုတော့မမြင်ရသေးဘူးဗျစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်မြို့တွင်းနေအိမ်တချို့ပျက်စီးတယ်လို့ပြင်လဲဘူးမြို့နယ်ကဒေတာခန်တွေ Facebook ကတဆင့်ရေးသားထားတာတွေတွေ့ရပေမဲ့မြေပြင်အခြေအနေကိုတော့ခန်ကြီးကအတိမပြုနိုင်သေးပါဘူးပြင်လဲဘူးမြို့နယ်မှာတော့စစ်ကောင်စီလက်အောက်ခံတပ်ရင်းနေရင်တက်ဆွဲထားတယ်လို့ဒေတာခန်ကပြောပါတယ်ပါမှာရှိတဲ့မွန်လူငယ်တွေအနေနဲ့အမျိုးသားရေးတာဝန်တွေလာရောက်ထမ်းဆောင်ကြဖို့မွန်ပြည်သက်ပါတီဆက်အာဏာရှင်တိုက်ဖြတ်ရေး AD အဖွဲ့ရဲ့ဖိတ်ခေါ်မှုအပေါ်ထောက်ခံကြိုဆိုတယ်လို့မွန်လူငယ်တွေကပြောကြပါတယ်။ဘာကြောင့်ဒီလိုမျိုးထောက်ခံရတာလဲဆိုတာကိုတော့တန်လွင်တိုင်းသတင်းဌာနကအမီဆန်ကစူးစီးထားပါတယ်။မွန်ပြည်သက်ပါတီကနေခွဲထွက်ထားတဲ့မွန်ပြည်သက်ပါတီဆက်အာဏာရှင်တိုက်ဖြတ်ရေး AD အဖွဲ့ကမွန်လူငယ်တွေအနေနဲ့စစ်တင်နန်းတက်ရောက်ထားကြတဲ့ရဲဘော်တွေပူပေါင်းပြီးအမျိုးသားရေးတာဝန်ထမ်းဆောင်ကြဖို့ဖေဖော်ဝါရီ20ရက်နေ့မှာတိုက်တွန်းနှိုးဆော်လိုက်တာပါ။မွန်ပြည်သက်ပါတီ AD ဟာစစ်ကောင်စီကိုစန့်ကျင်တိုက်ပွဲဝင်နေတဲ့တိုင်းရင်းသားတော်လှန်ရေးဖွဲ့စည်းတွေ၊နေဦးတော်လှန်ရေးအင်အားစုတွေနဲ့အတူအာဏာသိမ်းစစ်တပ်ကိုတိုက်ခိုက်သွားမယ်လို့ဖေဖော်ဝါရီ14ရက်နေ့မှာစစ်ကြေညာထားတာပါ။ဒါကြောင့်ခုလိုအရေးကြီးတဲ့ကာလမှာမွန်လူလူတရက်လုံးကြောက်စိတ်ကိုဖဲ၊တခင်စိတ်ကိုသွန်လောင်စိတ်တပ်ကိုခိုင်မာအောင်ပြင်ဆင်ပြီးရည်မှန်းထားတဲ့အတိုင်းအမိပြီးပြန်လည်တီထောင်ရေးကိုအချိန်ဟုန်မြင့်လှုပ်ဆောင်ကြဖို့မွန်ပြည်သက် AD ကတိုက်တွန်းပါတယ်။မွန်လူငယ်တအူးကတော့မွန်ပြည်သက်ပါတီ AD ရဲ့ဖိတ်ခေါ်မှုပေါ်အားရဝမ်းသာကြိုးဆိုသလိုလက်ရှိကာလဟာစစ်ကောင်စီရဲ့စစ်မှုရမ်းဥပဒေကြောင့်ရွေးချယ်စရာမရှိတော့တဲ့အတွက်မွန်လူငယ်တွေအနေနဲ့တော်လှန်ရေးဖွဲ့စည်းတွေမှာပါဝင်သင့်တယ်လို့ပြောပါတယ်။ဒီလိုမျိုးကြောင့်ကျွန်တော်အားရဝမ်းသာတယ်ကြိုးလို့ကြိုးဆိုတယ်။ဒါကြောင့်လည်းဆိုတော့ဒီအချိန်လေးမှာကျွန်တော်တို့လူငယ်တွေအတွက်ရွေးချယ်စရာလမ်းဆိုတော့မရှိတော့ဘူးပြကျွန်တော်တို့ကဒီတော်လိုင်းကြီးကိုပဲကျွန်တော်တို့အားတိုင်ရပါနော်ကိုယ်နဲ့မိဆက်တဲ့တော်လိုင်းကြီးအဖွဲ့စည်းကိုပဲကျွန်တော်တို့ဆက်သွယ်ပြီးတော့ဇန်တော်လှန်ဖို့အဲလိုယုံကြည်ထားတာပေါ့နော်တခြားလာကျွန်တော်တခြားနိုင်ငံကတော်ဖို့လို့ဆိုပြီးဒီမှာဆက်လုပ်ဖို့ကလည်းသူတို့ရဲ့စိတ်တော်ကြီးရဲ့ထောက်ပြထားတဲ့ဒီစိတ်တော်ကြီးဒီအဲမှာလည်းကျွန်တော်တို့နဲ့အဆင်မပြေဘူးပြကျွန်တော်ရွေးချယ်ရမယ်တခုကဒီပါဠိချက်ဘယ်တော့ဖော်ပြချက်ပါဒီမူဂီတက်တခုတခုတော့မဟုတ်ပဲလေကြားဖွင့်မှလည်းတို့တို့အာဝေခံစားမှုတော့ဒါတော့ရှိတယ်ပေါ့မူပြည်သိ AD ကရဲဘော်တစ်တွေကိုလက်ခံရမှာလူမျိုးဘာသာကျမ်းမာမရွေးအသက်18နှစ်ကနေ45နှစ်အတွင်းကျမ်းမာရေးကောင်းမွန်သူတွေတော်လည်းသမားတယောက်ဖြစ်ခံယူချက်ရှိသူတွေရာဇဝတ်မှုကျူးလွန်သူမဖြစ်ရဘူးလို့စည်းမျဉ်းထုတ်ပြန်ထားပါတယ်တာဝန်ထမ်းဆောင်လိုသူတွေအနေနဲ့ပါတီတာဝန်ရှိသူတွေတက်တာဝန်ရှိသူအစင်းစင်းနဲ့တီကျွမ်းတဲ့နှီးဆက်သူတွေကိုဆက်သွယ်တာအဆက်အသွယ်မရှိသူတွေအနေနဲ့ Telegram နံပါတ်တွေကတဆင့်မွန်ပြည်သက် AD ထံဆက်သွယ်နိုင်တယ်လို့အသိပေးထားပါတယ်။ရမညဖက်ဒရယ်အင်အားစုသည့်တာဝန်ခံနိုင်ပညာမန်ကလည်းမွန်ပြည်သက်ပါတီ AD ရဲ့ဖိတ်ခေါ်မှုဟာလက်ရှိချိန်ညသဘာဝကျသလိုလူငယ်တွေအနေနဲ့လည်းဘယ်တော်လှန်ရေးဖွဲ့စည်းမှုဆိုဝင်ရောက်တာဝန်ထမ်းသင့်တယ်လို့ပြောပါတယ်။မွန်ပြည်သက် AD ကတော့တော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းပြီးဆက်အာဏာရှင်ကြဆုံးရေးအမြန်ဆုံးအောင်မြင်မှုရနိုင်ဖို့စမကအင်အားရှိသလောက်စေရောကိုပါတိုက်ပွဲဝင်သွားမယ်လို့ကတိပြုထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်